Premier League သမိုင်းတစ်လျှောက်ရမှတ်အနည်းဆုံးနဲ့ချန်ပီယံဖြစ်ခဲ့တဲ့အသင်းများအားလုံးပဲမင်္ဂလာပါခင်ဗျ Entertainment Mind Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့က Premier League မှာတော့ချန်ပီယံဆုကိုလိုချင်ရင်ရမှတ်60ကျော်100နီးပါးအထိရအောင်ကစားနိုင်မှဆက်ရှာရမှတ်အခြေအနေဖြစ်နေပါပြီ Manchester City နဲ့လီဗာပူးအသင်းတို့ရဲ့အကျိတ်နဲ့ရှင်ပြိုင်ခဲ့ရတဲ့ခုနှစ်တွေကိုကြည့်ရင်ဒါကသက်သေပါပဲရမှတ်80ကျော်ရုံလောက်နဲ့ကတော့ဒီနေ့ခေတ်မှာဒုတိယဒါမှမဟုတ်တတိယနေရာမှာတင်ကျင်းနေရမှတ်အနေထားပါဒါပေမဲ့ EPL သမိုင်းတစ်လျှောက်မှာအမြဲတမ်းဒီလိုရမှတ်အများကြီးလိုနေခဲ့တာတော့မဟုတ်ပါဘူးအတိတ်တစ်ချိန်မှာတော့ကရမှတ်80ကျော်80အစွန်းထွက်ရုံလေးနဲ့ Premier League ဖလားကြီးကိုပုတ်ခါတီကကင်မြောက်ခွင့်ရခဲ့တဲ့အသင်းတွေလည်းရှိခဲ့ဘူးပါတယ်ဒီနေ့မှာတော့ EPL သမိုင်းတစ်လျှောက်မှာရမှတ်အနည်းဆုံးနဲ့ချန်ပီယံဖြစ်ခဲ့ကြတဲ့ဘောလုံးရာသီ10ခုအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတာကဒီစည်းရင်းထဲမှာအသင်းကြီးတစ်သင်းက9ကြိမ်တိုင်တိုင်ပါဝင်နေရကိုတွေ့ရမှာပါဆိုတော့ဘယ်အသင်းဖြစ်မလဲဆိုတာကိုဆက်လက်ကြည့်လိုက်ကြရအောင်ဗျာနံပါတ်10နေရာမှာကတော့ Manchester City အသင်းရဲ့2020-21ဘောလုံးရာသီပါအဆိုပါနှစ်က City အသင်းကရမှတ်86မှတ်နဲ့ချန်ပီယံဖြစ်ခဲ့တာပါပက်ဂွာဒီယိုလာရဲ့ Man City အသင်းကရမှတ်အနည်းဆုံးစည်းရင်းထဲမှာပါဝင်သွားလို့အံ့ဩသွားမလားတော့မသိဘူးဗျကိုဗစ်ကာလကစားခဲ့တဲ့ဒီရာသီမှာ City အသင်းကဒီဇင်ဘာလကနေမတ်လအထိ82ရက်ကြာရှုံးပွဲမရှိစံချိန်နဲ့ဒုတိယနေရာက Manchester United အသင်းကို12မှတ်အကွာနဲ့ချန်ပီယံဖြစ်ခဲ့တာဖြစ်ပါတယ်နံပါတ်9နေရာမှာကတော့ Manchester United အသင်းရဲ့1992-93ဘောလုံးရာသီပါ English Premier League ရဲ့လို့ပထမဆုံးစတင်ပြောင်းလဲတဲ့ရာသီပဲဖြစ်ပါတယ် Sir Alex Ferguson ရဲ့ Manchester United အသင်းကအဲ့ဒီအချိန်ကအဓိကကစားသမား Eric Cantona ကိုခေါ်ယူပြီးဒုတိယနေရာက Aston Villa အသင်းကို10မှတ်အကွာနဲ့နှစ်ပေါင်း25နှစ်အတွင်းပထမဆုံးဖလားကိုပြန်လည်ရယူခဲ့တာဖြစ်ပါတယ်နံပါတ်8နေရာမှာကတော့ Manchester United အသင်းရဲ့2002-2003ဘောလုံးရာသီပါအဆိုပါနှစ်က United အသင်းကဗီဒိန်စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ Ferdinand ကိုခေါ်ယူပြီးခံစစ်ကိုကြောက်ဆောင်လို့တိစောက်ခဲ့ပါတယ်တရားသီလုံး34ကိုပဲပေးခဲ့ရပြီးရမှတ်83မှတ်နဲ့စူပလာရရှိခဲ့တာဖြစ်ပါတယ်နံပါတ်9နေရာမှာကတော့ Manchester United အသင်းရဲ့1995-96ဘောလုံးရာသီပါဒီရာသီမှာတော့ Sir Alex Ferguson ကစီနီယာကစားသမားအများပြားကိုရောင်းထုတ်ပြီး Class of 92လို့လူသိများတဲ့ Beckham, Postco တို့လိုလူငယ်တွေကိုပွဲထုတ်ခဲ့ပါတယ် Eric Cantona ရှစ်လပွဲပယ်ကနေပြန်လာတဲ့နှစ်လည်းဖြစ်ပြီးရမှတ်82မှတ်နဲ့ချန်ပီယံဖြစ်ခဲ့တာဖြစ်ပါတယ်နံပါတ်6နေရာကတော့ Leicester City အသင်းရရှိခဲ့တဲ့2015-2016ဘောလုံးရာသီပါဘောလုံးသမိုင်းတစ်လျှောက်မှာအကြီးမားဆုံးအံ့ဩစရာလည်းဖြစ်ပါတယ်ချန်ပီယံရှစ်ကနေတန်းတက်လာပြီးတန်းမစင်ရဖို့ရုန်းကန်ရမယ့်အသင်းတစ်သင်းကနီးပြရာနီယေနီရဲ့လက်အောက်မှာကဘာကြီးကိုစွန့်အားစေခဲ့ပါတယ်သူတို့ရဲ့တံမြန်တိုက်စစ်ဗျူဟာကိုဘယ်အသင်းကမှမတားနိုင်ပဲရမှတ်82မှတ်ထဲနဲ့သမိုင်းဝင်ချန်ပီယံဖြစ်ခဲ့တာပါကဲအခုဆိုရင်တော့ရမှတ်80နဲ့80ကျော်ရေစီကိုရောက်လာပါပြီဘယ်အသင်းတွေဖြစ်မလဲဆိုတာကိုဆက်လက်ကြည့်ရအောင်ဗျနံပါတ်9နေရာမှာကတော့ Manchester United အသင်းရဲ့2000-2001ဘောလုံးရာသီပဲဖြစ်ပါတယ် United က Premier League 3 ကြိမ်ဆက်ချန်ပီယံဖြစ်ခဲ့တဲ့နှစ်ပါ April လလယ်ကလေးကဖလားကိုအပိုင်ရထားပြီးဖြစ်လို့ရာသီကုန်နောက်ဆုံး3ပွဲလုံးကိုဆိတ်ချော့လိုက်တဲ့အတွက်ရမှတ်80နဲ့သာဇက်သိမ်းခဲ့တာဖြစ်ပါတယ်နံပါတ်4နေရာမှာကတော့ Manchester United အသင်းရဲ့2010-2011ဘောလုံးရာသီပဲဖြစ်ပါတယ် Sir Alex Ferguson ရဲ့ United က19ကြိမ်မြောက်ဖလားကိုရယူခဲ့တာဖြစ်ပြီးသမိုင်းဆိုင်တူခဲ့တဲ့နှစ်ပါအိမ်ဝင်းမှာတပွဲမှမရှုံးခဲ့ပေမဲ့အဝေးကွင်းရလက်ဆိုးတွေကြောင့်ရမှတ်80ပဲရခဲ့ပေမဲ့ဒုတိယနေရာက Chelsea နဲ့ Man City အသင်းတွေကို6မှတ်ကွာနဲ့ဗိုလ်ဆွဲခဲ့တာဖြစ်ပါတယ်နံပါတ်3နေရာမှာကတော့ Manchester United အသင်းရဲ့1998-99ဘောလုံးရာသီပဲဖြစ်ပါတယ်ဒါကတော့တကယ်ကိုမယုံနိုင်စရာပါ United အသင်းရဲ့သမိုင်းဝင်ဖလား3လုံးစစ်ပဲရခဲ့တဲ့ရာသီပဲဖြစ်ပါတယ်အဆိုပါရာသီမှာပဲ United အသင်းက89မှတ်ထဲနဲ့ကို Premier League ဖလားကိုကင်မြောက်ခွင့်ရခဲ့တာပါဒုတိယနေရာက Arsenal အသင်းနဲ့တမတ်ပဲပွာခဲ့ပြီးပရိသတ်တွေကိုရင်တမမနဲ့ဖြစ်စေခဲ့တဲ့ရာသီလည်းဖြစ်ပါတယ်နံပါတ်1နေရာကတော့ Arsenal အသင်းရဲ့1999-98ဘောလုံးရာသီပဲဖြစ်ပါတယ်အာဆင်ဝင်းကရဲ့အချိန်ပြည့်ကင်တွယ်ခွင့်ရခဲ့တဲ့နှစ်မှာ Premier League ဖလားကိုကင်မြောက်ခွင့်ရခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့သူတို့ရရှိခဲ့တဲ့88မှတ်ဆိုတာကသမိုင်းမှာဒုတိယမြောက်ရမှတ်အနည်းဆုံးပဲဖြစ်ပါတယ်ကဲဒါဆို Premier League သမိုင်းတစ်လျှောက်မှာရမှတ်အနည်းဆုံးနဲ့ချန်ပီယံဖြစ်ခဲ့တဲ့အသင်းကဘယ်အသင်းဖြစ်မလဲနံပါတ်1နေရာမှာရှိနေတဲ့အသင်းကတော့ Manchester United အသင်းရဲ့1996-99ဘောလုံးရာသီပဲဖြစ်ပါတယ် United အသင်းက85မှတ်ထဲနဲ့ချန်ပီယံဖြစ်ခဲ့တာပါဒီနေ့ကနေ့ကြည့်မယ်ဆိုရင်တော့ချန်ပီယံလိဝင်ခွင့် Top 4 ဝင်ဖို့တော့မသေးကြတဲ့အနေထားပါဒါပေမဲ့အဲ့ဒီရာသီကအသင်းတွေအပြန်အလှန်ရမှတ်တွေရောခဲ့ကြလို့ United က85မှတ်ထဲနဲ့ဒုတိယနေရာကအသင်းကို9မှတ်ထိဖြတ်ပြီးတက်တောင်တက်တာနဲ့ကိုချန်ပီယံဖြစ်သွားခဲ့တာပါကဲဒါကတော့ Premier League သမိုင်းမှာရမှတ်အနည်းဆုံးနဲ့ချန်ပီယံဆုဖလားကိုကင်မြောက်ခွင့်ရခဲ့ကြတဲ့ဘောလုံးရာသီ10ခုအကြောင်းပဲဖြစ်ပါတယ်မဲဆီတို့အနေနဲ့ရောအခုခေတ် Premier League မှာရမှတ်80အောက်နဲ့ချန်ပီယံပြန်ဖြစ်နိုင်မယ့်အခြေအနေမျိုးရှိနိုင်အောင်မလို့ထင်သလားမဲဆီတို့ရဲ့ယူဆချက်ကို comment မှာရေးခဲ့ကြပါအောင်ဗျ